အားလုံးပဲမင်္ဂလာပါခင်ဗျဒီနေ့မှာတော့ Taiwan နိုင်ငံအခြေစိုက် Jindell ကုမ္ပဏီကနေပြီးတော့ထုတ်လုပ်ထားတဲ့ Jindell 100 Handpiece လေးပေါ့နော်အဲဥစ္စာလေးကို unboxing လေးလုပ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျ Okay ကျွန်တော်ဒီမှာဆိုလို့ရှိရင် Udom Smith မြန်မာကျွန်တော်တို့ Udom Smith မြန်မာကုမ္ပဏီကနေပြီးတော့တင်သွင်းထားတဲ့ Jindell Handpiece တွေဟာဆိုလို့ရှိရင်ဒါ USA FDA approve ရယူပြီးသားဖြစ်သွားပြီပေါ့နော်အဲဒီအကောင်လုံးကိုကျွန်တော်အခုဒီမှာဖွင့်ကြည့်မယ်ဒါဆိုလို့ရှိရင်တော့ဒါ Handpiece box ထဲမှာပါတယ် Handpiece လေးပေါ့နော်သူကဒီ Jindell Handpiece 104 box မှာဆိုလို့ရှိရင်သူကအယောင်6ရောင်ပါတယ်ပေါ့နော်ဒီ6ရောင်မှာသူကတစ်ချောင်းစီပါတယ်ပထမဆုံးအနေနဲ့ရွှေရောင်ပြီးလို့ရှိရင်အပြာရောင်အစိမ်းရောင်အနက်ရောင်ခင်းရရောင်ပြီးတော့ silver ဒီဝေးရောင်ပေါ့နော်6ရောင်ပါတယ်ပေါ့နော် Okay အဲ6ရောင်ပါတယ် Handpiece 6ခုပါတယ်ပြင်နောက်တစ်ခုကဒီဟာလေးပေါ့နော်ဒါလေးကကျတော့ဗမာသုံးလေးဆိုတော့ကျွန်တော် Handpiece စီထဲနေရာမှာအသုံးပြုရ manual tip လေးဆိုတာတစ်ခုပါဝင်တယ်ပြီးတော့ clinic မှာအသုံးပြုတဲ့ရေရမတန်လို့ဖြစ်စေ maintenance ကောင်းမလို့ဖြစ်စေ Handpiece ကောင်းမှာဒီ Handpiece ကောင်းလေးပေါ့နော်ဒီမှာအသေးစိတ်လေးပြောပြမယ်ဒီ Handpiece ကောင်းမှာသူအပေါက်လေးပါတယ်ပေါ့နော်အဲဒီအပေါက်လေးရဲ့မှာဒီ Handpiece ကောင်းမှာပါတယ်အပေါက်လေးသူကပိတ်သွားပြီဆိုလို့ရှိရင်ဒီအပေါက်လေးကို cleansing လုပ်ဖို့အတွက်ဒါ spring လေးတစ်ခုပါဝင်နေပေါ့နော် Okay ဒါကျွန်တော်ပါဝင်တဲ့ပစ္စည်းတွေထပ်ပြီးပြပြတာနောက်တစ်ခုကကျတော့ဒီဟာလေးထပ်ပါသေးတယ်ဒီဟာပြည့်ကျတော့ဗာလဲဆိုတော့ operating instruction လေးပေါ့နော်ဒီ operating instruction လေးမှာ Handpiece အကြောင်းအသေးစိတ်နဲ့ maintenance ပြုလုပ်ဖို့အသေးစိတ်ကစားတော့ပါဝင်နေပေါ့နော် Okay ဒီ104ပေါ့နော်ဒီ Jindell 104 Handpiece ရဲ့သူ့ရဲ့ level နှုန်းကပေါ့ level နှုန်းကဘယ်လောက်ရှိလဲဆိုတော့ကျွန်တော်4သိန်း RPM ရှိရပေါ့နော်ပြီးတော့ဒီခေါင်းကလည်းအခုမြင်နေရတဲ့အတိုင်းပဲအရန်လည်းမသေးလုံးဘူးအရန်လည်းမကြီးလုံးဘူးတင်းတင်းတဲ့ size လေးသူကဖြစ်တယ်ပေါ့နော်ပြီးတော့ sound level အနေနဲ့သူက65 dB တာရှိရတဲ့အတွက်အရန်ကိုညင်သွားတဲ့အတန်ကြောင့်ဒေါက်တာရောလူနာရောအတွက်ပါတက်တောက်တက်တာရှိစေပါတယ်ပေါ့နော်ပြီးတော့ body ကိုလည်းသူက aluminum alloy material နဲ့ပြုလုပ်ထားတဲ့အတွက်36 gram တာရှိပြီးတော့သူကပေါ်ပါပြီးတော့ခိုင်ခန့်နေပေါ့နော်ပြီးတော့ဒီမှာဆိုလို့ရှိရင်ရေထွက်ပေါက်ကလည်းသူက၄ခုကျော်ပါဝင်တဲ့အတွက် preparation လုပ်တဲ့အချိန်မှာအပူချိန်ကိုထိရောက်စွာကောက်ပေးနိုင်တယ်ပေါ့ပြီးတော့ high speed Handpiece တွေဖြစ်တယ်ပြီးတော့ push type တွေဖြစ်တယ်ပေါ့နော်ပြီးတော့ဒီဟာလေးတွေကတော့ကျွန်တော် warranty အနေနဲ့6လပါတယ်ကျွန်တော်လွတ်ကြတာရေးပြိုးကြတာရေးလွဲပြီးတော့ warranty ကာလအတွင်းကိုပျက်စီးမှုအလုံးအတွက်ဒီ Udom Smith မြန်မာကနေပြီးတော့အပြည့်အဝတာဝန်ယူရပေါ့နော်ပြီးတော့ဒီ warranty ကာလအကျော်လွန်သွားခဲ့ရင်တော့မှအသေးစားပြုပြင်မှုများအတွက်ဆိုလို့ရှိရင်တော့ service charges free ကြီးကြီးမားမားပြုပြင်မှုအတွက်ဆိုလို့ရှိရင်တော့ service charges အနေနဲ့ဖြင့်ပြုပြင်ပေးပါတယ်ခင်ဗျာ Handpiece ကောင်ကအသုံးပြုခြင်းသူများမဖြစ်မနေအသုံးပြုသင့်ကြောင်းတိုက်တွန်းပြောကြားလိုက်ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ